အားလုံးပဲမင်္ဂလာပါ iSure page ကနေပြီးတော့ကြိုဆိုပါရစေဒီနေ့ဗီဒီယိုလေးကကျွန်တော်တို့ဖုန်းမှာပေါ့နော် application လေးရှိတယ်အဲ့ application လေးတွေကိုကျွန်တော်တို့ shortcut ထုတ်ပြီးတော့အဲ့ shortcut လေးတွေကိုကျွန်တော်တို့ကိုကြိုက်တဲ့ဓာတ်ပုံလေးတွေဘယ်လိုထည့်မလဲနောက်ပြီးတော့အဲ့ application shortcut လေးတွေကိုကိုကြိုက်တဲ့နာမည်လေးတွေဘယ်လိုပေးမလဲဆိုတာကိုကျွန်တော်ဒီဗီဒီယိုလေးမှာပြောပြပေးပါပါကျွန်တော်လည်း Facebook မှာဗီဒီယိုတွေအရှိကြီးဆိုရင်မကြည့်ချင်ဘူးအဲ့တော့ကျွန်တော်ဒီ tutorial ဗီဒီယိုလေးကို10 မိနစ်တွင်ကျွန်တော်ပြောပြပေးပါအခုပဲကျွန်တော်တို့ဗီဒီယိုကောင်းလေးကိုစလိုက်ပါမယ်ဒီတော့ကျွန်တော်တို့ iPhone ဒီမှာပါတယ် shortcut ဆိုတဲ့ app လေးပေါ့နော်အဲ့တော့ကျွန်တော်တို့ဝင်လိုက်မယ်ဒီ shortcut တဲ့ရောက်သွားရင်ကျွန်တော်တို့က application shortcut အသစ်ထုတ်မှဖြစ်တဲ့အတွက်ဒီနားမှာဘေးနားမှာ slash ရှိတယ်အဲ့ slash ရဲ့ဘေးနား plus လေးကိုကျွန်တော်ဝင်လိုက်မယ်အဲ့အပေါင်းလေးတဲ့ဝင်ပွားရင်ကျွန်တော်တို့ထားခြင်းတဲ့ shortcut ရဲ့ကျွန်တော်နာမည်ရေးရမယ်ပေါ့နော်ကျွန်တော်တို့က Facebook shortcut ကိုကျွန်တော်တို့က Facebook လိုပဲနာမည်ပေးခြင်းတဲ့အတွက်ကျွန်တော်က Facebook လိုပဲရိုက်လိုက်မယ်ပေါ့နော်ကျွန်တော်ကလောလောဆယ် Facebook ကို shortcut ထုတ်မယ်အဲ့တော့အဲ့အရေးပွားရင်ကျွန်တော်တို့ add action ကိုနှိပ်လိုက်မယ် add action နှိပ်ပြီးရင်တော့ကျွန်တော်တို့အပေါ်ဆုံးမှာ search bar လေးပေါ်လာတယ်အဲ့ search bar လေးမှာကျွန်တော်တို့ open app ဆိုတာလေးကျွန်တော်ရိုက်လိုက်မယ် open app ဆိုတာလေးရိုက်လိုက်အမှအရောင်စုံလေးနဲ့ open app လေးကိုတွေ့ကျွန်တော်ဝင်လိုက်မယ်ဝင်လိုက်ပြီးရင်အမှ open app ရဲ့ဒီနားမှာ app လေးကအရောင်မိန်နေအဲ့ဒါလေးကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ application တွေအကုန်ကျလာလိမ့်မယ်အဲ့ဒီမှာကျွန်တော်တို့က Facebook ကို shortcut ထုတ်ချင်တာဖြစ်တဲ့အတွက် Facebook လေးကိုကျွန်တော်ရှာလိုက်မယ် Facebook တွေ့ပြီအဲ့ Facebook ထဲကျွန်တော်ဝင်ပြီးရင်အပေါ်ဆုံးမှာပေါ့နော်ဒီအပြာရောင်ဘဝိုင်းကြီးရှိတယ်အမှတော့အချောင်းလေး၃ချောင်းနဲ့အဲ့ဟာလေးတွေကိုကျွန်တော်တို့ဝင်လိုက်မယ်ဝင်လိုက်ပြီးရင်ကျွန်တော်တို့ add to home screen ကိုနှိပ်လိုက်မယ် add to home screen နှိပ်လိုက်တော့ကျွန်တော်တို့နောက်ဆုံးအဆင့်ကိုရောက်ပြီပေါ့အဲ့မှာကျွန်တော်တို့အပြာရောင်ဘောင်လေးခတ်ထားတဲ့ Facebook ဆိုတဲ့ဟာလေး software လေးပေါ့နော်အဲ့ဟာလေးကိုကျွန်တော်တို့ဝင်လိုက်မယ်ဝင်လိုက်ပြီးရင်ကျွန်တော်တို့ဓာတ်ပုံယူလို့ရပြီ choose photo ကိုဝင်မယ်အဲ့မှာကျွန်တော်ရဲ့ gallery ထဲမှာရှိတဲ့ဒီကြောင်နေရလေးနဲ့ကောက်မလေးပုံလေးပေါ်လာပြီပေါ့နော်ကြောင်နေရလေးနဲ့ကောက်မလေးပုံလေးပေါ်လာရင်ကျွန်တော်အဲ့ဒီထဲမှာလာဆုံးပုံတစ်ပုံရေးပြီးတော့ကျွန်တော် scale တွေပါညာညှိလိုက်မယ်ညှိပြီးတော့ကျွန်တော် choose ကိုနှိပ်လိုက်မယ်နောက်ဆုံးအဆင့်အနေနဲ့ကျွန်တော်ဒီအပေါ်က add လေးကိုနှိပ်လိုက်ရင်တော့ကျွန်တော်တို့ shortcut လေးထုတ်တာအောင်မြင်သွားပြီအဲ့တော့ကျွန်တော်ဒီမှာပေါ်လာပြီပေါ့နော်ကျွန်တော်ရဲ့ဖုန်းထဲမှာ Facebook ဆိုပြီးတော့တခြားတပ်ပုံလေးကျွန်တော်ဝင်ကြည့်လိုက်မယ်ကျွန်တော် Facebook တွေကိုတက်ရောက်သွားပြီအားလုံးပဲကျွန်တော်ဒီဗီဒီယိုလေးကိုကြည့်ပြီးတော့ကိုကြိုက်တဲ့ဓာတ်ပုံလေးတွေကိုယ့်ရဲ့ကောင်မလေးပုံလေးကိုယ့်ရဲ့ရီးစားပုံလေးကိုယ့်ရဲ့အဖေမိပုံလေးအကုန်လုံးကိုကျွန်တော်တို့ application လေးမှာထားလို့ရတယ်အခုကြောင့်ဒါလေးကiSure ထုတ်တဲ့ဗီဒီယိုလေးပါဘာမှတော့မဆိုင်ပါဘူးကျွန်တော်ဝင်ပြီးတော့ဝင်တာပါနောက်ဗီဒီယိုမှာတွေ့ပါမယ်ကြတာပါ